Hi, good morning. Welcome to Let's Speak English. Today I'm going to share one grammar structure. It is called if sentence, so called if conditional sentences. ဒီနေ့ကျွန်တော် if နဲ့ပတ်သက်တဲ့ဝါကြားတိဆောက်မှုပုံစံလေးရှင်းပါမယ် Let's take a look at this page. Number 1A. So before I'm going to teach you in details, I just want you to note down how many conditions we can use if sentences. Okay. Number A, compare the examples. ဒီဝါကြတယ်ကျွန်တော်ဟိုနိုင်ရှင်းခိုင်းတာပေါ့နော်ဒါပေမဲ့ထွေထူးတော့မရှိဘူးကျွန်တော်ခဏကြာမှ Number B, we do not normally use would in a if part of the sentence. If ရဲ့ clause ထဲမှာ if ရဲ့အပိုင်းထဲမှာကျွန်တော် would ကိုမသုံးပါဘူးတဲ့ဒါပေမဲ့ကျွန်တော်တို့ဒီ would ကိုသုံးနိုင်တဲ့အခြေအနေရှိတယ်ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့တရားရောက်ကို you ask someone to do something in a formal way တရားရောက်ကိုကျွန်တော်တို့ကဟို formal ကြကြတခုခုကိုတောင်းဆိုတဲ့နေရာမှာကျရင်သုံးတယ်တခြားအခြေအနေတွေမှာ if ရဲ့ clause ထဲမှာ auxiliary verbs ကိုမသုံးဘူး auxiliary verbs ဆိုတာက would could might ပြီးလို့ရှိရင်တခြားought to တို့ဘာလို့ရှိမှာပေါ့နော်အဲ့မသုံးပါဘူး Number C, in the other part of the sentence, not the if part. If ရဲ့ဝါကြမဟုတ်တခြားဝါကြမှာ would or wouldn't we can use ဒါသုံးနိုင်တယ် would we can shorten ဒါတော့ဒီမှာပြောထားတော့ would is often shortened possibly D အနေနဲ့ကျွန်တော်တို့က spoken English မှာသုံးတယ်စကားပြောခါကျကျွန်တော်ခြုံပြောရတာပေါ့နော် I'd ဘာညာပေါ့နော်အဲ့လိုမျိုးလေးရှိမယ် D ကကြတော့ကျွန်တော်တို့ကကျွန်တော်တို့အရင်ကလေ့လာဖို့မှာပါ if နဲ့တူတယ်လို့ပြောကြတယ် when ကအဲ့တော့ when ကိုကျွန်တော်တို့သုံးလို့မရတဲ့အခြေအနေက imagination လုပ်တဲ့အခြေအနေဘောကတော့ကျွန်တော် if ရဲ့ဟို sequence နဲ့ဝါကြမျိုးတွေမှာပြီးကျွန်တော် So let's take a look at number 1. Number A, compare these examples. ကျွန်တော်ဒီထဲမှာဖြတ်ပြီးပြောချင်တာက when I am explaining to you, you need to be careful of my pronunciations, especially on the syllable, because I've already taught you about the pronunciation. So just try to apply your knowledge onto what I'm going to teach, how I pronounce, okay? Whether I pronounce correctly or not, you just need to take extra care. That is the point I just want you to look into, okay? So, A. Tom, I think I left my lighter at your house. Have you seen it? Emma Tom ကပြောလိုက်တယ်ငါမင်းရဲ့အိမ်မှာငါရဲ့မိချက်ကလေးကြံခဲ့တယ်လို့ထင်တယ် Have you seen it? တွေ့တယ်လား On. No, but I'll look. No, but I'll look. ကျွန်တော်ကြည့်လိုက်မယ် If I find it, I'll give it to you. မင်းကိုပြန်ပေးမယ်အဲ့ဒီမှာကြည့်လိုက်လို့ရှိရင် in this example there's a real possibility ဖြစ်နိုင်ခြေကတကယ်ရှိတယ် that Anne will find a lighter ကိုတွေ့နိုင်တယ် So she says if I find I'll ဟုတ်တယ်နော်အဲ့လိုသွားတယ်အဲ့တော့ဒီမှာတစ်ချက်မဲ့ရမှာက possibility က real possibility ရှိတယ်ဆိုရင်ကျွန်တော် if verb 1 verb plus verb 1 ဆိုပြီးတော့ကျွန်တော်ပြောပါတယ် then take a look at the next sentence and if I found a $100 bill on the street I would keep it လမ်းမပေါ်မှာကျွန်တော်အကျွေးတော့မဟုတ်ပါနော်တရားတန် bill က note လို့လည်းပြောလို့ရတယ်တရားတန်တွေ့ခဲ့မယ်ဆိုရင်ကျွန်တော်တင်ထားလိုက်မယ်ဒါကဘာလို့လဲဆိုလို့ရှိရင်သူက စိတ်ကူးယဉ်လိုက်တာ This is a different type of situation Anne is not thinking about a real possibility ဖြစ်နိုင်ခြေကိုသူစဉ်းစားနေတာမဟုတ်ဘူး She is imagining the situation အခြေအနေတစ်ခုသူကစိတ်ကူးလိုက်တာ So she says I found I would ဆိုပြီးတော့သွားတယ်အဲ့တော့ကျွန်တော်တို့က real possibility ကိုပြောရင် if
verb 1 will plus verb 1လို့ပြောခဲ့ကြတယ်အဲ့တော့နောက်တစ်ခုက imagining imagining the situation ပေါ့နော်ကျွန်တော်တို့က situation ကိုကျွန်တော်စဉ်းစားရဆိုရင်တော့ if verb 2 will plus verb 1သွားတယ်ဒီနေရာမှာ verb 2ဒီ verb 2 be ဖြစ်ခဲ့ရင် were ပဲသုံးမယ် subject ကအနည်းဖြစ်စေအများဖြစ်စေဟုတ်ပြီနော် so just let's take a look at the next sentences when you imagine a future happening like this ဒီလိုမျိုးအနာဂတ်မှာဖြစ်နိုင်တယ်ဒီလိုမျိုးဖြစ်နိုင်တဲ့အနာဂတ်တစ်ခုကျွန်တော်တို့စဉ်းစားပြီးဆိုရင် you use a past tense form အတိတ်ကာလကိုပြတဲ့ပုံစံ did came found etc etc ပေါ့နော် etc after if မှာကျွန်တော်တယ် but the meaning is not past အတိတ်ကာလကိုပြောနေတာမဟုတ်ဘူး okay so let's keep on going what would you do if you won $1 million mean တသန်းပေါက်တယ်ဆိုလို့ရှိရင်မင်းဘာလုပ်မှာလဲအဲ့တော့ a future happenings like this တော့ဒီအနာဂတ်ကဖြစ်နိုင်ချေရှိတယ်လေမပေါက်ဘူးလို့ဘယ်မှလည်းပြောလို့မရအောင်အဲ့တော့စိတ်ကူးရင်လိုက်တယ်ဒါပေမဲ့အနာဂတ်မှာတော့ဖြစ်မယ်အဲ့ဒီကြိုင်ကျွန်တော်က verb 2 if verb 2 now it would plus verb 4 like that if we didn't go to the party next week ဒီနေ့တတိထားပြောချင်တာ next ထွက်တယ် next တော့မထားဘူးเนาะ next week ရှေ့ပတ်ကြရင်သူတို့ရဲ့ party ပွဲကိုငါတို့မသွားဘူးဆိုရင် they would be very angry သူတို့အရင်စိတ်ဆူသွားမှာပေါ့ဒါက imagining လုပ်တယ် next week ဆိုပြီးတော့ကျွန်တော် future နဲ့တော့ပြောလို့မရအောင်ဒါစိတ်ကူးရင်စမ်းတာ Anne wouldn't lend me any money if I asked her သူ့ကိုကျွန်တော်မေးမယ်ဆိုရင်ပြောမယ်ဆိုရင် Anne ကကျွန်တော်ကိုပတ်စံချီးမှာမဟုတ်ဘူးမေးခဲ့ရင်လည်းချီးမှာမဟုတ်ဘူးပေါ့အဲ့တော့ဒီမှာ imagining လုပ်လိုက်တဲ့အခါမှာ asked ဒီမှာထားတယ်နဲ့ထွက်တာတတိထားပါအဲ့တော့ဒီ on ကိုသူမေးမယ်လိုက်မယ်တောင်းဆိုမယ်ဆိုရင် on ကလည်းပတ်စံချီးမယ်မထင်ဘူးဆိုတဲ့သဘောနဲ့စိတ်ကူးရင်လိုက်တဲ့သဘောရှိတယ် land ကတည်းမှာချင်းငါပေးဒီ borrow ချင်းငါ ud เนาะအဲ့ဒီခုလေးတွဲမှတ်ထားပါအဲ့တော့ကျွန်တော်ထင်တာဒီ a ကတော့ရှင်းမယ်လို့ထင်ပါတယ် let's move on b we do not normally use would in the if part of the sentence ဒုတိယဒီ if part of sentence ဝါကြမှာ sorry if ရဲ့ clause ထဲမှာကျွန်တော် would let เนาะဒါလေးကိုမှတ်ထားအောင် would ကိုကျွန်တော်မသုံးပါဘူး I'd be very frightened if someone pointed a gun at me ဒီမှာတစ်ချက်ကြည့်အောင်တယောက်ကကျွန်တော်ကိုတနက်နဲ့ချိန်ထားရင်တော့ကျွန်တော်အရန်ကြောက်မှာပဲ imagining စိတ်ကူးရင်နေပြီ not if someone would point အဲ့ဒီမှာကျွန်တော်တို့က if ရဲ့ clause မှာ would ကိုတွားထိုင် would point ဆိုပြီးမှပြောလို့မရအောင်ကျွန်တော်တို့တစ်ခါပြောထားတော့ imagining မှာကျွန်တော်ရှင်းမှာ if verb 2ပဲတွားတယ် would မလိုက်ဘူးဒီရဲ့ b ရဲ့ rules က would ကို if ထဲမှာမသုံး if we didn't go to their party next week ရှေ့ပတ်ကျွန်တော်တို့သူတို့ရဲ့ party ပွဲကိုကျွန်တော်မတွားဘူးဆိုရင် they would be angry ဒီနေရာမှာ not if we wouldn't go လို့ပြောလို့မရပါဘူးเนาะ didn't go general verb to negation အဲ့လိုပဲသွားမယ် sometimes it is possible to say if would ကိုသုံးနိုင်တယ်ဆိုတဲ့အခြေအနေတော့ရှိတယ် especially when you ask someone to do something in a formal way ဆိုတာကျွန်တော်ရုံးစကားနည်းနည်းဆန်ဆန်ရင်ကျေးမှုပြနေရမှာဆိုတော့ formal way ပဲသွားတာ哦ဒီလိုမျိုးတရားရောက်ကိုတောင်းဆိုတဲ့ခါမျိုးကြရင်ကျွန်တော်က if ရဲ့ clause ထဲမှာ would ကိုသုံးပါတယ် so let's take a look at the following sentences I would be very grateful if you would send me your brochure and price list as soon as possible မင်းရဲ့ brochure နဲ့ဈေးနှုန်းရဲ့စာရင်းတွေကိုစောနိုင်တယ်လို့ဆောငါ့ကိုပို့ပေးခဲ့မယ်ဆိုရင်ငါမင်းကိုအရင်ကျေးဇူးတင်မိမှာပဲ grateful เนาะအရင်ကျေးဇူးတင်ဒီအမ would ကိုသုံးထားတွေ့မယ်အဲ့မှာ volunteer နဲ့အဲ့တော့ဒီကောင်ကကျွန်တော်ပဲရှင်းမသုံးလဲဆိုလို့ရှိရင် ask someone to do something in a formal way လို့မှတ်ထားစေချင်တယ်Next, number C if the other part of sentence not
the if part if ရဲ့ clause ထဲတော့မဟုတ်ဘူးเนาะ we use would or wouldn't ကိုသုံးတယ် would is often shortened to apostrophe d especially in spoken English English စကားပြောတွေမှာ apostrophe d အနေနဲ့ would နဲ့ wouldn't would ကိုသုံးကြတယ်ဗောနော် wouldn't ကတော့ not ပါပြီလားသူက apostrophe d တော့ပြောင်းလို့မရအောင် so let's take a look at the following sentences. If you stopped smoking, you'd probably feel healthier. They wouldn't come to the party if you invited them. ဒီမှာကြည့်ရလို့ရှိရင် if your clause term မှာ stopped would မပါဘူး if your clause term မှာ invited would မပါပါဘူး you can also use could and might အဲ့တော့ဒီမှာလာပြီကျွန်တော်ပေါ်ခရေကနေ would and wouldn't ပဲသုံးလို့ရတာမျိုးစိတ်ထဲမှာထင်နေမှာဆိုလို့တခြား auxiliary verb လည်းသုံးနိုင်တယ် could or might ကိုသုံးနိုင်တယ်ကြည့်ကြည့်အောင် they might be angry if I didn't visit them သူတို့တွေစိတ်ဆိုးကောင်းစိတ်ဆိုးလိမ့်မယ်ဟုတ်လားစိတ်ဆိုးလိမ့်မယ်ဆိုပြီးမှ would နဲ့တွားတယ်ကတေးချလို့ဖြစ်နေစိတ်ဆိုးကောင်းစိတ်ဆိုးမယ်ဆိုတဲ့သဘောပြောချင်တော့ might ကိုသုံးပါပါနော်ငါတို့သူတို့စီကိုမလွားလဲဘူးဆိုရင်မတွားလဲဘူးဆိုလို့ရှိရင်သူတို့စိတ်ဆိုးမယ် perhaps they would be သူတို့တွေဖြစ်ကောင်းဖြစ်နိုင်တယ် if it stopped raining we could go out ငါတို့မိုးတာတိတ်မယ်ဆိုရင်ငါတို့အပြင်သွားလို့ရနိုင်တယ်ဟုတ်ပြီကျွန်တော်ခါတိုင်းမှာကျောင်းသားတွေကိုဘယ်လိုရှင်းပြလဲဆို would နဲ့ could ကိုကွာခြားချက် would ရဲ့အဓိပ္ပာယ်က willing to စိတ်ဆန္ဒရှိတယ်ဖြစ်ချင်တယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်ပြီးတော့ could ကကြတော့ able to ဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်တယ်ဒီနှစ်ခုစဉ်းစားပြီးသုံးရမယ့်အခြေအနေမျိုးဖြစ်လာခဲ့မယ်ဆိုရင်ဘာဖြစ်လဲဆိုတော့ could ကဖြစ်ချင်တယ်ဖြစ်နိုင်တယ်ဆိုတဲ့ဖြစ်ချင်တယ်တော့မဟုတ်ဘူးเนาะ able to ဆိုတော့နိုင်စွမ်းရှိတယ်လို့အဓိပ္ပာယ်ရတယ်အောက်ကဝါကြကြည့်တဲ့အခါမှာ if it stopped raining မိုးတိတ်သွားမယ်ဆိုရင်ငါတို့အပြင်ထွက်နိုင်တယ်ထွက်ချင်တယ်လို့မပြောဒီမှာထွက်နိုင်တယ်လို့ပြောတာနော်အဲ့တော့ကျွန်တော်တို့က now so the last fact about if clause if sentence number D do not use when in sentences like the ones in this unit အောက်မှာပေးထားတဲ့ပုံစံမျိုးဆိုရင် when ကိုမသုံးဘူးတော်ရုံတခြားအခြေအနေမျိုးကြရင် if က when နဲ့တူတယ်ဆိုပြီးတော့ပြောင်းပြီးရေးတာမျိုးတွေရှိတယ် Tom would be angry if I didn't visit him သူစီသွားမလဲဘူးဆိုရင် Tom would be angry စိတ်ဆိုးမဲဆိုတဲ့သူရဲ့စိတ်ဆန္ဒ willingness ကစိတ်ဆိုးသွားနိုင်တယ်ဆိုတာမျိုးဖြစ်နိုင်တယ်ကျွန်တော်သူသွားမလဲဘူးဆိုလို့ could လို့ပြောရင်တော့မကောင်းဘူးဆိုပါစို့ able to လို့တက်ရောက်တော့မှာဆိုလို့နော်နောက်ပြီးတော့လဲ could ကိုကျွန်တော် past tense အနေနဲ့သုံးတာမျိုးသိမရှိပါ couldn't ကိုဒါ past tense ပုံစံနဲ့သုံးပါတယ်နော် What would you do if you were bitten by a snake မင်းမွေကိုက်ခံရမယ်ဆိုရင်မင်းဘာလုပ်မှာလဲအဲ့တော့ဒီနေရာမှာကျွန်တော်တို့ဒီ if ကိုကျွန်တော် when နဲ့ပြောင်းရေးလို့မရပါဘူး So to wrap up ဒီကုန်းချုပ်ရပြောမယ်ဆိုရင် Firstly if can be used for a real possibility ဖြစ်နိုင်ခြေ possibility ဖြစ်နိုင်ခြေ real possibility ဆိုရင် verb plus verb form if verb form verb plus verb form သွားမယ်နောက်တစ်ခုက imagining their situation အခြေအနေကိုကျွန်တော်တို့ကစိတ်ကူးရင်မယ်ဆိုရင်အနာဂတ်အတွက်ဆိုတဲ့အခါကျရင် if verb to ပြီးလို့ရှိရင် would plus verb form သွားမယ်နံပါတ် B ကကျတော့ဘာဒီပဲလဲဆိုရင် we don't use any auxiliary verbs in the if clause in the if part of the sentence ဘာကြောင့်မတော့ပါဘူးဒါပေမဲ့ကျွန်တော်တို့သုံးချင်တယ်ဆိုရင် to ask someone to do something in a formal way တခုကိုတောင်းဆိုတဲ့အခါမှာယဉ်ကျေးကျေးပုံစံရှိချင်တဲ့အခါမျိုးကြရင်ကျွန်တော်တို့က would ကိုသုံးတယ်အဲ့က examples တွေတခြားမှတ်မယ် number C ကကြတော့ if your clause ထဲမှာ would ကိုမသုံးဆိုပေမဲ့လည်းဒီ main clause ကြရင် would ကိုလည်းသုံးနိုင်တယ် wouldn't လည်းသုံးနိုင်တယ်ပြီး spoken English in parser D ကျွန်တော် would ကိုကုစားပြတာမျိုးတွေသိရမယ်ပြီး I would ပြီး could လည်းသုံးနိုင်တယ် might လည်းသုံးနိုင်တယ်လို့ပြောထားတယ်နောက်တစ်ခုက
would နဲ့ could နဲ့ ကွာခြားချက်ကျွန်တော်ပြောခဲ့ပြီးသား would he well into could he ever to ဖြစ်တယ်ဆိုတဲ့အကြောင်းပြောတယ်နောက် could ကိုခုနကျွန်တော်ပြောတာတိကျမရှင်းလိုက်ရအောင် past tense situation မှာကျွန်တော်တို့က could ကိုစွမ်းဆောင်နိုင်မှုစွမ်းဆောင်နိုင်တဲ့အခြေအနေမျိုးကို could ကိုမတော့ couldn't မစွမ်းဆောင်နိုင်တဲ့အခြေအနေမျိုးဆိုတာမျိုးကြရင်ကျွန်တော်တို့က could ကို past tense အနေနဲ့သုံးနိုင်တယ် I couldn't make it ငါမလုပ်နိုင်ခဲ့ဘူးเนาะအဲ့မျိုးကြရင်သုံးနိုင်တယ်ဒါပေမဲ့ I could make it လို့ဆိုပြီးမှအတိတ်ကာလကိုပြောချင်တယ်လုပ်နိုင်ခဲ့တယ်လို့ပြောတဲ့ခါမျိုးကြ I could make it လို့မပြောတော့ဘာဖြစ်လို့လဲဆိုရင် could မှာဒီကျွန်တော်တို့ possibility ကိုပြနိုင်တဲ့ပြစ္ဆုတ်ပံကာလ present situation မှာသုံးနိုင်တယ်အဲ့လိုမျိုးပဲသုံးတယ်ပေါ့ဟုတ်ပြီနော်ဒီနှစ်ခုနားမလဲတင်ကျွန်တော်ထပ်ပြောပြမယ် could ဒီ past tense အခြေအနေမျိုးမှာစွမ်းဆောင်နိုင်မှုကိုမပြောနိုင်ဘူးမသုံးနိုင်ဘူးအဲ့တော့တခြားဘာတွေသုံးပါလဲအဲ့တော့သူ့သုံးနိုင်တဲ့ကောင်က I was able to နဲ့ပြောရတယ်။မ I was able to come to their party last week သူတို့ပြီးခဲ့တဲ့အပတ်ကသူတို့ party ဘက်ကိုကျွန်တော်သွားနိုင်ခဲ့တယ်။ I was able to accomplish something special for my life last year ပြီးခဲ့တဲ့နှစ်ကကျွန်တော်ရဲ့ဘဝအတွက်အရေးကြီးတဲ့တစ်စုံတစ်ခုကိုကျွန်တော်ပြီးမြောက်အောင်လုပ်နိုင်ခဲ့တယ်လို့ was able to နဲ့ပဲတွားကြတာများတယ် couldn't or could accomplish ဆိုပြီးတော့မပြောကြအောင်เนาะအဲ့တော့ကျွန်တော်ကပို့ပြီးတော့အားထုတ်ရတဲ့ effort တွေအများကြီးလိုလာတယ်နောက်တစ်ခုကတိတ်ပြီးတော့ဟိုပေါ့နော်အရင်အားထုတ်မှုပြလိုက်ရပြီးလှုပ်လိုက်ရတဲ့ကိစ္စမျိုးကြရင်တော့ managed past tense ဆိုတော့လေ managed to verb form နဲ့တွားတယ်ဟိုမှာ scientists managed to discover something ပေါ့နော်တခုခုသူတို့ရှာပြီးတွေ့ရှိခဲ့ရဆိုရင် actually managed ကိုတောင်းရတယ် could က past tense အတွက်ကျွန်တော်မတောင်းဘာဖြစ်လို့သူ could ဒီပြစ္ဆုတ်ပံကာလမှာ possibility ကိုပြနေတယ်ဥပမာပါလဲဆိုရင် it could rain မိုးရွာကောင်းရွာနိုင်တယ်ဒါမှမဟုတ်ရှင်တရရောက်ကတကားလာခောက်တယ်ဆိုတော့ခါကျွန်တော်မသိရင် it could be my mom ကျွန်တော်အမေဖြစ်နိုင်တယ်တကားခောက်တာအဲ့တော့ဖြစ်နိုင်ချေ possibility ကိုတော့ပြပါတယ် so I believe you understand all my lessons today if you have any questions you can make your comments in the comment box or you can give me the call or you can send message through Viber okay so have a good day bye bye